sound effect ဆိုတာပါလေ sound effect ဆိုတာရုပ်ရှင်နဲ့ video game တွေမှာ storytelling ကိုပိုကောင်းစေဖို့နဲ့ emotional impact ပိုရှိစေဖို့တမင်ဖန်တီးထားတဲ့ audio element တွေပဲဖြစ်ပါတယ် sound effect တွေထဲမှာ footstep ကားဟွန် raindrop လို real world sound တွေဒါမှမဟုတ် futuristic beat နဲ့ atmospheric tone လို abstract noises တွေဒါတွေအားလုံးက sound effect တွေပါအဲ့တော့ social media content တွေမှာဘယ်လို sound effect တွေသုံးကြရလဲ okay transition အတွက်ဆိုရင်အတွက်ဆိုရင်တပ်နဲ့ object အတွက်ဆို ambient sound အတွက်ဆိုရင်ဒီလိုပြထားတဲ့ sound effect တွေကို free download ဆွဲလို့ရတဲ့နေရာကိုကျွန်တော်နောက်ဗီဒီယိုမှာပြပြထားပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ sound effect နဲ့ visual တွေကိုတခြားပေါင်းစပ်လိုက်မယ်ဆိုရင်ဗီဒီယိုရဲ့ quality ကိုမြင့်တင်နိုင်ပြီးတော့ audience ရဲ့စိတ်ဝင်စားမှုကိုအပြည့်အဝရစေမှာပါ okay နောက်ဗီဒီယိုမှာပြန်တွေ့ပါမယ်